ไปเป็นไปไอ้สุดที่เพื่อนเลยก็จะเนี่ยชอบยามาโนกัสจ้าสวยเนี่ยจูเบ้โนกัสจ้าเบ้หรือไม่ใช่ไหมเออโอเคโนเวียร์เราทราบอยู่ด้วยในทาร์คูมาเจ้าหน้าเต็งลูนี่เนี่ยบ่เนาะด่าเจ้าด่าพักกันเลยเจ้าว่าลูกแบบยังสาหร่ายแบบนี้ล่ะตู้เย่ดีปูบิโร่เซฟยังบ่เนาะลูกแบบนี้ไปเลยลาบิโร่นอกมาเจอเจ้าฮาราบูดานี่เนี่ยเราแบบคูมาเจ้ารู้ว่าว่ามันคูนี่นะเนี่ยไอ้ที่มาสุดเลยพักกันช่องอ่ะลาบิโร่นอกด่าแบบปีเอ็มพักกูก็ที่พักกันเนาะฮาราบูดานี่เนี่ยเจ้าเลิศเลยก็ไอ้โนตันเต็งนี่เนี่ยก็นี่ทามอยู่มาตัวนี้เนี่ยเอาแค่เนาะสักเดียวไล่ไปด้วยทรายมวยจูดานเนี่ยพอมาตัดทีมไปส่วนเลยพวกกับไรอันเมเนตพวกกับฟิลเลสเกย์เราทริสโซมัวเลยยังอีกด้วยเราจะกลับไปรวมแถวเดียร์ฮาริฮิมอนเนลิตาเมโรบทิ้งลุกย้อยในเมลีมันนะก่อนเราก็รับยันไปตัววิกามอริอาเบลปีมเลยเราการนี่เปย์ไปด้วยมีวุ่นจูดานนี่เดี๋ยวปีเซฟันกันเลยมีการนี่ยันเท่าได้สิโรตีบอลลุ่มยาวว่ะพี่ยาโอเคเราแฟลกแล้วก็เราจะมาเส้นซับอยู่ที่ไฟซ้ายนี่เนี่ยดาร์คูมาทั้งนี้เราไม่พี่ดีอยู่อย่ายาวอ่ะนะโซดาเลทรูนี่เนี่ยกระสิสันเซนตัววิโรตพักก้าเราเรียดีเชงเอลาตัวน้าวเชนเนี่ยดาร์คูมาตัวเปลี่ยนปีสลายยาระเราฮิโยกิตะกอนโซรับไปเลยมาปีเลยเอาฮิโยกิเราจะเอาอะไรส่วนเมื่อพักก้าเราวอล์กอินครับกูจีเมสุยโนดาร์พักก้าเราเชงเอลาเปลี่ยนวิโรเป็นสลายตัวน้องลูกดาทรีไลท์เดอร์โฟมิวโนโอเคคนนั้นจะเข้ามาละปีเซเว่นไม่ชอบฟีทูแมนทูแมนแต่ว่าโชคดีเราหน้าก้าเลดีโนไซคลอนสตรีทเราชอบไลฟ์มวยอะไรมีหนี่เลยโซอารมณ์บักกาสมอลยาบักกาฮิโรกิตะกาวตัวเปลี่ยนจีเมซวยเมเลยมาเลยมาสเตอร์บิเชชโชเดชชะชะชะท้องท้ายเนี่ยเป็นเส้นไปกองตรงลุบยานี่เนี่ยพูดได้ติดตัวกายว่ะพี่ๆโอเครอตัวนี้เนี่ยแหละยังอีชื่อของเราอินดิเชลุลุยานี่มาเราไม่เข้าบ่าวเลยสอตะพักกาของเรา P7 เนี่ยดามาสเตอร์ฟรีจ้ามาตัวตั้วๆพี่รอสแตนนี่ล่ะมีชื่อเลยสรเจ้าเนาะรอเราบูชาเนี่ยเลเวล4รอยาวอ่ะเอ๊ะมาชูโนเนาะเชนเนาะเราดาวินพี่รอตัดเฉินไหนตัดลงไม่เอาสรเอาเนาะเราดาตีบ่รอหลูเลยเปียโอเคตูกูเรนเลชิโรปี้พี่รอเทไอ้คามาเน็งเกรอล้วยตัวเลยเปียตะบักก็เลยจูโนเนี่ยปลิ้นขုံน่ะเลยมันกันว่าเลยเปียวเลยอ่ะสโอเคเราเฟิร์สสตาร์เดียวปอลายเว้ยဖြစ်ไปเปียดิเฟิร์สสตาร์เดมา2ตีนตัวลาบิทรายจีเนี่ยส่วนแม้แมตาซียาท่าล่ะก็เราดิบักก็เมมาร์ตินเราฟีนิชเป็ဖြစ်တယ်สรตะบักก็เลยไรเมโตบาวลาตีท้ายเมรีวิวยูเจลีตะกองนั้นเนี่ยตรีพี่รอเราเฟิร์สสตาร์เดตูก็เราเมมาร์ตินဖြစ်တယ်ฟีนิชอีสปอร์ตไฟซายตัวอยู่เว้ยဖြစ်ไปโอเคเออดิตาเดลาลูซ์တော့တကယ်ပြောတာကျွန်တော်တို့ကမ်ဘောဒီးယားအသင်းအနေနဲ့အိမ်မက်တစ်ခုပဲဘဲမွန်ရဲ့ဒီချန်ကင်အမ်ဘလန်နဲ့လည်းဖြစ်တယ်ပြီးတော့လီဒါကောင်နာနဲ့ကြားမှာဒီဘက်ကဟာရာဝူတာအဆက်ဆင်အမ်ဘလန်နဲ့အဲ့ဒါကိုလာပြီးတော့ရီထရီပေါ့ဖို့ဆိုတာလုံးဝလုံးဝကျွန်တော်မဖြစ်နိုင်တဲ့အနေဒါတစ်ခုပြကျွန်တော်စနတော့ပြောလို့ဖန်မင်းကိုဒီတကယ်ကြိုက်တယ်ဆိုတာအဲ့ဒါမျိုးလေးဒီ error မှာ6 way of the dragon တကောင်နဲ့တော့မဘက်ကတန်ပြီးမပွားနေတဲ့အနေဒါတစ်ခုမှာတော့ပြန်ပြီးတော့ဘန်တရားပြီးမက်စတာဖီးကြားမှာတော့မတူးမလဲပြီးတော့ bloody 2009နဲ့ပဲတော့တောင်းလျှောက်ကို3လီဒါကောင်နာတွေမှာတော့ကျွန်တော်တို့ဒါအကောင်းဆုံးတစ်ဖက်ကလည်းပြန်ပြီးတော့နောက်ကို forward လုပ်ခဲ့တယ်ဗျဟုတ်တယ်ဒီ Namino Plus B ရယ်ဆိုရင်ပဲဘူဆိုင်ကိုရိုင်ကသူကဂျီကွန်ကို3ဆင့်ပြန်ကြံ့သွားတာဆိုတော့အဲ့တော့ကျွန်တော်သူပြေးလွတ်သွားတယ်လို့ပြောလို့ရရဲ့တစ်ချက်ဗတေဝင်ရမ်းလို့တဲ့အခါမှာတော်တော်လေးဖိုင်းသွားတာဗျချင်းပြောရင်ဒီ Master V ထုတ်တာတည်းကလည်းအသက်ဝင်တယ်လို့နောက်ကကျွန်တော်ဆင်းမဲခဲ့နော် Namino Plus Town တည်းကလည်းတကယ်ကိုအသက်ဝင်လာလို့ပြောလို့ရရဲ့ဆိုတော့ပေါ်လေးမှလည်းနော် Never Throw ချနေတယ်လို့နောက်ထပ်ဒီ10 5 Battery Battery မှာကျွန်တော်မြန်မာအသင်းဘက်ကနည်းနည်းလေးလက်ပူတာနေလို့မြင်ရတယ်ဗျဒီပွဲကဟုတ်တယ်ကျွန်တော်ဒီ Early Intro တစ်ခုမှာတော့မြန်မာအသင်းအနေနဲ့ကတော့တော်တော်လေးတော့ကျွန်တော်တို့ Might of Mind နေပြီဆိုတော့လက်ရှိအနေထားမှာပေါ့เนาะကျွန်တော်တို့ဒီ first start တယ်လေရတာတယ် network တွေပါတယ်ရောနည်းနည်းလေးတော့စိုးကြမှာထပ်ပြီးတော့ဝင်နေ share rocket တန်းပြီးတော့ hard out final မှာဘာမှမဖြစ်ဘူးနောက်မှာတော့ black ကတော့ကျွန်တော်ပြေးလိုက်တယ်ဆိုရင်တစ်ဖက်ကအကုန်လုံးပတ်သွားရဲ့နေသားတစ်ခုမှာ juno เนาะတစ်ဖက်ကကျွန်တော် jungle လာကြီးကိုအဆုံးတက်လိုက်တာဗျာသူရဲ့ဒီ facility ကြားရဲ့မှာပြန်ပြီးတော့ဆုံးသက်ခံရရ jungle လာဆိုတော့ကအဲ့တစ်ခုကလေတော်တော်တန်သွားပြီဆိုတော့ ismail ကလိန်းကြီးကျော်ရှင်းထားသလို rhyme ကတော့ easy ပဲပါသူဘာမှလိုက်တော့အဲချရပြီးတော့မရှိဘူးဘာကြောင့်လဲဆိုတော့ तू ကနောက်ဆုံးဒီလိန်းကြီးအစီအမံဝိုင်းဆိုရင် तू ဘတ်တင် enjoy လို့ဖို့ကောင်းတဲ့ hero တကောင်ဗျာဆိုတော့အဲ့လိုနေထားမှာအောင်လင်းကဂူရှိတွေရော juno prian ဒီဘက်ကတော့ p7 သုံးကောင်လို့ပေါင်းပြီးတော့ဖြီးလို့ဖြီးချိနိုင်တော့မရ rocket gun တွေပဲပြန်ပြီးတော့ two nine နေပဲ no rancid တော်တော်လေးတော့သွေးကိုင်းသွားရဆိုရင် तू သေတော့မသေသွားခဲ့ဘူးဗျာဟာသူ့အနေနဲ့လည်းအကောင်းဆုံးသူ့အနေနဲ့ survive လုပ်သွားတယ်ဗောနော်အဲ့တော့ inspire တော့ဖွင့်ပြီးပြုတ်သွားသေးတယ်ဆိုတော့လက်ရှိနေထားမှာကျွန်တော်တို့ mass man တယောက်ကိုရှင်းမယ်ဆိုကျွန်တော်တို့ဘက်က juno ကဒါ hero kit တကောင်ရသားတယ်လို့ तू ထွက်လာတဲ့ emblem ကလည်း wo master နဲ့ဆိုတဲ့အတွက်ကြောင့်မလို့လို့ဒါဒီ item မြန်ထွက်လီ damage ကပို့ပြီးတော့ပါနေတယ်အဲ့တော့ကြောင့်မို့လို့တော်တော်လေးတော့ဒါအဆင်ပြေတယ်ဆိုတော့ between နဲ့လည်းအရန် live ဖတ်တဲ့ emblem တစ်ခုလို့ပြောလို့ရတယ်နောက်ထပ်ကျွန်တော်တို့ second start တဲ့ထပ်ပြီးတော့ပေါ်နေပြီကျွန်တော်ဒီမှာ thing fear start တင်ပြီးတော့ try နေတဲ့အချိန်မှာတစ်ဖက်မှာလည်းလာပြီးတော့ကြည့်နေကြတယ်ဗျဟုတ်တယ်ဆိုရင်နောက်မှာ number 2 plus ပြီးတော့ town ride ဆိုရင်နောက်မှာ bless ကြီးနဲ့ရသွားရတာတယ်နောက်မှာလည်း master fee ချုပ်ချက်တွေကြားရဲမှာတော့ဘိုးဆိုင်တစ်ကောင်ချောင်းထပ်ပြီးတော့ base လိုက်ပြန်ပြီးတော့ run line run line နေနေနောက်ကိုပြန်ပြီးတော့ပတ်ထားရပြီဆိုရှင်းပြောရင်တော့တတ်တယ်နောက်နှစ်ချိန်လုံးကတော့တော့မြန်မာအတင်းရဲ့လက်ထဲမှာပဲတော့ရှိနေသေးပဲဘလုံးမောက်လာလူးလို့မရရင်နဲ့တော့ပွဲစဉ်လေးရဲ့ network ကလည်း 2k goalie လောက်ထိကိုမြန်မာဘက်ကိုဆင်းလိုက်ပဲဖြစ်ပါတယ်ဟုတ်ပါတယ်အခုဆိုရင်လည်း online မှာထပ်ပြီးတော့3 versus 1နေကျွန်တော်တို့တခါတည်းအိမ်မှုချိုးသားနေရဲ့
တစ်ဖက်မှာတော့ကျွန်တော်ပြန်ပြီးတော့နောက်မှာ bash up အော် land ချုပ်ပေးတာပဲအရှိန်ယူမလို့မရတာတခုကကျွန်တော် creep ရမပါတော့ဘူးအဲ့ဒါ tower damage တွေလည်းရှိနေတယ်အပေါ်မှာလည်းကျွန်တော်တို့က knock strike တွေကျွန်တော် boss mid အနေနဲ့ထပ်ပြီးပေးတာရဲ့နောက်မှာနောက်မှာပတ်ဝင်လာတာ fade ရဲ့တကောင်ဖက်မှာတော့ smiter star ball ပါပေးပြီးတော့ forward နေရာအနေဒါတခုမှာ fade ရဲ့ down shot ကို light ကြည့်နေ leader counter ပါပေးပြီးတော့ပဲ go crit ကိုပါထပ်ပြီးတော့ကျွန်တော်တို့ကပိုင်ဆိုင်သွားတာပဲဖြစ်ပါတယ် go ဘာမှမပေးတာဗျာဒီလားရရင်ရရင် objective အကုန်လုံးယူတယ်ဆိုအဲ့ဒါတွေကလည်းဘာမှသွားတာမလဲဆို late game ရောက်လာလေ go qua chat တွေကစကားပြောလာလိမ့်မယ်ပြီးတော့ PA7 late game ကြိုင်သူ mind set ပြီးချုပ်တာရည်နဲ့ဒီ drowning light တွေကတကယ်ကိုလုံးဖြစ်လာပြီလို့ပြောရင်တော့လေ knock strike no pan ni live ပြီးတော့တင်ထားရဲ့ဆိုပေမဲ့ run line နေနေ AC ပဲဗျနောက်ကိုတော့ပြန်ပြီးထွက်သွားနိုင်တယ်သူကိုယ်တိုင်ကလေ Julian ဖြစ်နေတဲ့အတွက် aim မျိုးပါတယ်ဆိုတော့အဲ့ဒါကြောင့်ရန်ကြီးလေးအလုံးဖြစ်တယ်ဗျဟုတ်တယ်အဲ့တော့ Julian ဆိုတဲ့ hero ကအားလီဘိုင်းမှာဒါရန်လုံးလုံးကောင်းတဲ့ hero ဆိုပေမဲ့လက်ရှိမှာတော့နည်းနည်းလေးတော့သူ့အနေနဲ့အဆင်မပြေဘူးကြာတော့ညီမအသေးနဲ့တွေ့တဲ့ခါမျိုးမှာအဲ့တော့အလဲမှာလည်းကျွန်တော်ဒါ3ရောင်းလောက်ထိလာပြီးတော့ကြည့်နေတယ် make up fast ကြောင်းပါတယ်တော့ရန်ဘလော့တွေးရှော့နေနေပဲကျွန်တော်တို့ရဲ့ဒါ Twin Esports အနေနဲ့ကတော့ဒါ network ကလည်းတာသူလက်ရှိပွဲကစားချိန်5မိနစ်ကျော်6မိနစ်ဝန်းကျင်မှာတော့တော်တော်လေးကိုကျွန်တော်ဒါ hero ကြီး3ကောင်နဲ့အဆင်ပြေနေခဲ့ပြီဗျဟုတ်တယ် network ပိုင်းရော hero ကြီးပိုင်းရောညီမဘက်ကိုစစ်စစ်နေနေဂိမ်းနံပါတ်1အနိုင်ပွဲရနော်ကျွန်တော်ညီမတင်းဖြစ်ဖို့တော့နည်းနည်းပါတော့မျောလင်းလို့ရနေပြီကျွန်နေသားမျိုးမှာတော့ million fast ကြောင်းတခုပဲချိုးဖို့သူတို့နေနဲ့စူးစမ်းနေတာဆိုတော့ free ရနောက်အဆင်ပဲ PA7 အကုန်လုံးထောက်တော့ထောက်ပြီးတာရယ်ဗျာတော့ item မှာသွားကြည့်မယ်ဆိုရင်ဒီဘက် horror user အနေနဲ့ကျွန်တော် hand strike ပြီးထားရယ်ဒါပေမဲ့ million မှာဘတ်တရသွားပြစ်နေတယ်ဘူတိုင်းတကောင်တဝဲတော့တင်းနေဆိုပေမဲ့လေးတကောင်နိုင်ကြားရဲမှာသူပြန်ပြီးတော့ပေးဆက်လိုက်ရတယ် hero king လေးကောင်တီကိုပိုင်ဆိုင်သွားတာ phoenix e-sport ပဲဖြစ်ပါတယ်ဟုတ်ပါတယ်အဲ့တော့သူနေနဲ့ဒါတစ်ဖက်ကဘူဆိုင်သူ initiate တွေလုပ်ပြီးတယ်သူရဲ့ဒီ can ပေးတယ်ဆိုတဲ့အနေထားတွေလုတ်ပေးတယ်ဆိုပေမဲ့လေတစ်ဖက်ကကျွန်တော်တို့ damage တွေကအများများတယ်ပြီးတော့သူကန်တိုင်းကျွန်တော်နောက်မှာ bucket damage ကထင်သလောက်မပေးနိုင်နေတာကိုတွေ့ရတယ်ဟာရောဥသာအနေနဲ့လည်းတစ်ခါသေးရတဲ့အတွက်ကြောင့်ပဲသူလည်း damage လောက်ကြီးမပေးနိုင်ဘူးအဲ့တော့လက်ရှိမှာတော့ကျွန်တော်နောက်ထပ်ပုံလေးရဲ့တက်စာတွေပါကျွန်တော်တို့ကပေးရနေတယ်ပိုင်ဆိုင်ဝဲတော့ပါအလဲမှာဆက်ပြီး down line တွေကြားထဲမှာပဲလုံးဝ hero key ရချိုးလို့ပါထပ်ပြီးတော့ရနေတယ်ပဲတစ်ကောင်လောက်ပဲထကြပါရမေကာ fast tower တစ်ခုနောက်မှာတော့ထပ်ပြီးတော့ချုပ်ထားပြီးရ bucket free ကြားမှာကျွန်တော် run line နောက်ကို forward တွေလုံးနေတယ်မေကာဒါနောက်ထပ် second tower တော့ low ပါကျွန်တော်မြန်မာအသင်းအနေနဲ့ထပ်ပြီးတော့ကျွန်တော်ရတော့တွေးချော့နေခဲ့ပြီဗျဟုတ်တယ်လို့လိုချင်နေဆိုမဲ့ဒီ tower ကလည်းအရင်စောစီးတဲ့အတွက်ချိုးလို့ကမလွယ်သေးဘူးဒီ7 minute timing လောက်တစ်ခုမှာကျွန်တော် second tower ကိုချိုးဖို့ကျွန်တော်သူ့ရဲ့ sheet လေး original sheet တစ်ခုကရှိသေးတယ်ဗျဆိုတော့အရင်လိုက်ချိုးလို့မရဘူးဒါပေမဲ့ကိုရှိတဲ့ကောင်အပြီးမှာတော့အပေါ်လေးက first tower တစ်ခုပါသူတို့ထပ် try မယ်ဆိုရင်လည်းရပါတယ်အဲ the first tower ကတော့ဟုတ်တယ်အဲ့တော့ tower နေထားရလည်းတော်တော်လေးအဆင်ပြေနေပြီဒါနဲ့ပါဆိုကျွန်တော်တို့ဒါ3လုံးလောက်ထိပိုင်ဆိုင်သွားတဲ့အနေထားတစ်ခုမှာနောက်ထပ်ကျွန်တော်အပေါ်လေးကကျွန်တော် second tower ကိုထပ်ဝင်ဖို့ကြိုးစားနေရဒီဘက်မှာလည်းစင်ပဲထောက်ပေးတာအနေထားမှာဒီဘက်မှာတော့ကျွန်တော် smiter လာပြီးတော့ထိန်းတော့ထိန်းတယ် star move ပါပေးထားပြီးမြေဒီဘက်မှာချောင်းပြတ်ပြီးတော့ကန်သွားတဲ့အနေထားတစ်ခုမှာဒီဘက်မှာပါသွားစင်ပဲတကောနောက်မှာ cross move ပွင့်သွားရင်လည်းပဲသူတို့ပြန်ပေးလိုက်ရတယ်ဒါလည်းတစ်ဖက်ကကျွန်တော်၄ရောက်လောက်ထိလာပြီးတော့မှပြန်ပြီးတော့ cover လုပ်သွားတဲ့နေသားတစ်ခုမှာတော့ကျွန်တော်တို့ဘက်ကဒါ hero key တစ်ကောင်တော့စတင်ပြီးတော့ခွင့်ပြုလိုက်ရပြီဖြစ်ပါတယ်ဟုတ်ပါတယ်ကျွေးနာပါဒီမှာ boss man ကသူ့အနေနဲ့rhyme ပဲဗောနော rhyme နေနေကတော့သူ့အနေနဲ့ဒီထွက်သွားတဲ့ item ကနော် dominate ice drawer ကတစ်ဘက်ကနော် ismail တိုင်းလည်းလည်းရှင်ပြီးတော့နော်ထိုးလို့လည်းရလည်ပြီနောက်တစ်ပြန်ကြည့်ရမှာသူဒီဘက် team fight တွေမှာလိုက်ပြီးတော့ join နိုင်တဲ့နေသားတစ်ခုဖြစ်သွားပြီကသူ့လိန်လည်းသူ့ကြောင်းနိုင်လို့အဆင်ပြေတယ်တော့နောက်ထပ် lane တွေမှာသူလိုက်ပြီးတော့ရှင်းဖိထားနိုင်တဲ့နေသားတစ်ခုကသူ့သားဘက်တင် enjoy လင်ဝဝံကနည်းနည်းလေးပို့ပြီးတော့ gyu site ကမထင်မှာပါလာမှာဗျာဟုတ်တယ်ဆိုတော့အနေနဲ့တော့လက်ရှိအခြေအနေထိတော့ကျွန်တော်တို့ဒါ RAM 6အနေနဲ့အန်တက်ပြကစားနေတာဒါပေမဲ့သူရဲ့ level 9မှာကိုရီဘက်ကဒါ max man က level 10ဖြစ်နေပြီပေါ့နော်ဂျူဒိုအနေနဲ့ဆိုတော့ဒါကွာချက်လေးတော့ရှိတယ်ဒါပေမဲ့လည်းကျွန်တော်ဝန်ဝန် straight hero ကနောက်ပိုင်းဒီရောက်လာလို့ item တွေပြန်ပါလာပြီဆိုနှစ်ကွက်သုံးကွက်လောက်ပါလာပြီသူရဲ့ crossbow ကကျွန်တော် anti ရတော့များတယ်နောက်အဲ့အတွက်ကြောင့်မို့လို့တော့ဒါဒီ truck က max man ကိုနည်းနည်းလေးကျွန်တော်တို့ဘက်ကနေပြီးတော့နော်သွားပြီးတော့ aim မယ်ဆိုပို့ပြီးတော့ကောင်းမယ်ဗျအဲ့တော့နှစ်ကောင်ပြီးပြီးတော့ထိန်းတော့ထိန်းထားရခြင်းနဲ့ဆိုရင်ပဲလေ rhyme ကတော်တော်လေးကိုတိတယ်ဗျဒီလာတာ run ဖွင့်ပြီးလာတာအစားတိတယ်ဒီတို့ဘယ်လိုပြောရမလဲ movement speed ပြန်တင်ပြီးတော့ပဲနောက်ကိုပြန်ပြီးတော့ဖတ်သွားခဲ့တယ်ဆိုတော့ hero king ကိုမရလိုက်ပြန်ပြန်ကြည့်မယ်ဆိုရင်အောက်လေးကိုသွားအတိုက်ပါ ismarita တကောင်နေပဲနော် roni ပါဖွင့်ထားတယ်၄ကောင်လုံးရဲ့ဂျားထဲမှာညက်နေတာ ismarita တကောင်နေနောက်တကောင်နေကျွန်တော်ချုပ်နေပါမတွေ့ဘူးထင်တယ်ဆိုတော့ ismarita သွားပြီးတော့ vision တော့ပေါ်လိုက်ပြီအဲ့တော့အဲ့နားမှာတစ်ဖက်မှာတော့ကျွန်တော် juno ရှိရဆိုပေမဲ့ through ရဲ့ objective တစ်ခုကကျွန်တော် log ကိုပြန်ပြီးတော့ပြောင်းလိုက်တယ်ကြာကျွန်တော် phoenix အနေနဲ့ဒါလည်းတကယ်မှန်ကန်တဲ့ကျွန်တော်တို့ဒါ use ချက်မှုတစ်ခုပါပဲအဲ့တော့တစ်ဖက်မှာတော့ကျွန်တော်တို့ရှင်းရှင်းပြောရရင်လာပြီးတော့လေယောဘောနော်ပြိုဒီလောက်လာမလို့တော့ပဲနဲ့လေယောပဲသွားပြီးတော့ကျွန်တော် pushing ပိုင်းနေလုံနေတာတော့ကျွန်တော်တစ်ဖက်ကတော့ Cambodia တင်ဆိုတော့အဲ့နေရာမှာထပ်ပြီးတော့ကြည့်ရမယ်ဆိုအပေါ်လိုက် second ကတော့ကျွန်တော်ပေးတော့မပေးရတော့ပါဘူးနော်သွားပြီးတော့ defend နေပြီဆိုတော့အဲ့လိုနေထားမှာ PN နေတယ်တစ်ဖက်ကတော့ sensing ကို down shot လိုက်ပြီးမှုတ်မှွေထားတယ်ကလုံးနေဆိုတော့သူတို့အနေနဲ့ဗတ်တက် enjoy လုံးဝမလုပ်ဘူးရသည်လားတပတ်ကမြန်မာတင် finish တက်လာရဆိုရင်ချင်းချင်းကိုပြန်ဖတ်တယ်ဆိုရင်နောက်မှာနောက်ကနေပြန်ပြီးတော့ပိတ်ထားတယ်လီဒါကောင်တော့ဖြတ်ထောင်းထားရနေပြီဘူဆိုင်းရှိရအတွက်ဟိုရိုင်းမကျင့်ဘူးကျွင်အကန်ကန်မှာကန်ကန်ရဝုံဝပစ်တဲ့ပစ်ချက်တွေကနော်ဒီ mid game timing လောက်တစ်ခုမှာကျွန်တော်အလုပ်တော့နည်းနည်းလေးဖြတ်လာပြီလို့ပြောလို့ရရဗျာဟုတ်တယ်ကျွန်တော်တို့5 minutes ဆိုတဲ့ timing တစ်ခုမှာ never 5k လောက်အတားနေကျွန်တော် first law ကိုလည်းပိုင်ဆိုင်ထားတယ်ကျွန်တော်တို့မြန်မာအသင်းအနေနဲ့ကတော့ okay တော့ law တွေကကျွန်တော်ဒီအပေါ်မှာတက်လာပြီအော် mega second tower လမ်းပြီးတော့ just တင်းပြီးတဲ့ကြားမှာနောက်ထပ်ဒါ hero key တကောင်တက်ပြီးပိုင်ဆိုင်နေတယ်ဟာတော့ share hero key ပြန်ပေးရဆိုမဲ့အလုံးမဖြစ်နေတဲ့ data တစ်ခုမှာတော့
ตาตรูรีนี่เดฮิโรกิตะกองทับปีโรเบชโนดามิมาที่ปลายแซงไว้นอกมาโฟร์เวอร์เดอะไฟต์โดยยาเลปอมาทับปีเจลานี่เดนิชาร์กูชโนคาโมริยาเต้บรูมิอาพีชินพยามเลยบ่เนาะทับปีโรจี้เอามาบ่ดีโลจอบดุมาเต้มาชินเยวาซันโซเดบักแมตตาซิจูทาบีดาบักบลูเบอร์รี่บาเจ็ดเดเปียนมินลินอ่ะสแกนดาวาตะคูบาทรายบัวบีซออ้าวมาเลปักกุยโตเยทูเจ็ดดีเนเนเดอซินบีเนดาเมอิสมาวิดาตะเฉ็ดจี้ยามาตูเล็งตวาชินเนตั่วออลลินอ่ะสแกนดาวาเรามาจูหลอกโตบ่ยาโอเคตัวเล็งโชว์พี่รอแคทินลุถ่าในดีดาตะคูมารอดาตาวาเยเราดาครีเอเพรสชั่นอ่ะเนเน่တော့ตัดตามเลยครับคาโมริยานี่แหละตรุดีเฟสลอสเลยด้วยจอมรู้เลยตรุนี่เนี่ย ACC เว้ยบ่เนาะชิงไล่ดิดาแล้วแต่พักก็เราแบตเตอร์อินิชิเอทไปแม้บลูบอกมั้ยดีแซนอ๋ออัมเฟียร์ท็อปทับพีแดเมจเนี่ยลงออกเก่งอีล่ะสรุปฮิโรคิอ่ะดีชิงเปียวอ่ะยังกว่าฮะนี่ A1 สุดเลยณีดาตะคู่มาเราเนี่ยเมมาร์อทินตะเกโอเกนนะบ่ว่ามาตะเกโออายะเลยเปียดีล่ะโอเคตะเกโออายะเสียชื่ออย่างโซ่ปะနေเลยเมมาร์อทินนี่เนี่ยจ่อเลยซิวซอนยังเพรสเชอร์ไปไหนได้ล่ะเมียดิสฟัสทาวเวอร์ตะคู่เนี่ยตรุทรายไหนไล่ดาสแกนทาวเวอร์2ตายเปียสุดาเมออนไลน์สแกนทาวเวอร์รีอิชมาริดาเองเนาะดีเหลิงมาป้าแน่หมู่จองเนาะไม่ย่าไล่ปูだแม้ตรุตัดลาเมครีตกองนี่เนาะไม่ย่าอย่างอยู่ออกมาเปียโอเคอ่อดาชูโนนี่เนี่ยแหละดาเมจตลอดถั่วနေบีเลเวลแท้ทิ้งยောက်နေตรุตุยเอคดีอ่ะแหละ203แล้วออนไลน์สแกนทาวเวอร์တော့ทွားပြီးတော့ชูနေပါပြီကျွန်တော်ထပ်ပြီးတော့အဲ့ချိန်မှာတစ်ခါကတစ်ဖက်ဖို့အရေးကြောင်လေးတော့မြင်တွေ့နေရတယ်ဒါပေမဲ့ဘေးရရပ်ပတ်နာခြုံထဲမှာလည်းအများကြီးပဲဆိုတော့တကြောင်မလို့ဒါကျွန်တော် online second tower ပါထပ်ပြီးတော့ပိုင်းဆိုင်ဝိုင်းနေပဲ total tower 6လုံးလောက်အထိကိုကျွန်တော်မြန်မာတင်းပိုင်းဆိုင်ထားတဲ့အနေဒါတစ်ခုမှာဒါထပ်ယူဖို့ tower ကြီးရလည်းအများကြီးမကြံတော့ဘူးဗျအိုင်မကြံတော့ဘူးရှေ့မှာမေက3လိန်နဲ့သူ tower ring တစ်ခုပဲကြံတော့တာရွှေနေထားမှာ rush ဟိုးရောင်ကြီး run set ကတော်တော်နာတာ draw လေးလိုက်ကန်ကောင်းလို့ကက်စီလေးလွဲဝိုင်းဆွေးနေတာမျိုးမှာမင်းမတော်ဒီ creep တောင်နဲ့တက်လိုက်နေတော့မေက tower လေးကိုချိုးဖို့တော့ကြိုးစားရင်တော့ blast တွေပဲထပ်ပြတ်တင်နေ ismail တော့ဂျာမွန်တောက်ချောက်အချက်မှာတော့ mind ချက်ပြီးချုပ်တိုင်းနေတော့ the weird dragon ပြန်ပြီး stand နေပေးကန်ထားတဲ့ကြားထဲမှာဘသူမှတော့ပြတ်သွားခြင်းကိုမရှိလိုက်ဘူးဆိုပေမဲ့ဒီဘက်ကလေတော့ရလိုက်တာမေက lane 3လိန်ဗျာဟုတ်တယ်အဲ့တော့ဘသူမှမပြတ်သွားဘူးဆိုရင်ကျွန်တော်တို့ကပို့ပြီးတော့တန်ဖို့ရှိတဲ့ကျွန်တော်မေက tower 3လိန်ကိုရလိုက်တာဒါလည်းကျွန်တော်တစ်ဖက်ကကျွန်တော်ဒီ simple အနေနဲ့သူရဲ့ black ကိုပေါ့နော်ဒါရှေ့မှာခင်းထားတဲ့အချိန်မှာတစ်ဖက်ကဘယ်သူမှဝင်မလာရေမိွားရင်လေအဲ့နာမှာကျွန်တော် hero k တွေပေးရမှာပဲအဲ့တော့ဝင်မလာအောင်လို့ကျွန်တော် black နဲ့ထိန်းထားပြီးတော့မှသူ tower ကိုကျွန်တော်ဒီယူပြောက်ရတာလေးကလည်းတော်တော်လေးတော့မိုက်တယ်ဆိုတော့ဒါ second tower မှာလည်းအဲ့ဒီပုံစံလေးနဲ့သူတို့ယူခဲ့တာโอเคအဲ့တော့နောက်ထပ်ကျွန်တော်တို့ law တော့ထပ်ပြီးတော့ပဲပေါ်လာပါပြီဒီ second law မှာတော့ကျွန်တော်တို့ရဲ့ဒါမြန်မာသင်းအနေနဲ့ကတော့တော်တော်လေး position ကောင်းကောင်းရရတယ်လို့ဒါ law ကိုလည်းထပ်ပြီးတော့ရဖို့အတွက် chance ကအများကြီးတယ်ဗျာကယ်ဘိုရီယာဘက်ကိုကြည့်မယ်ဆိုရင်တစ်ချက်သူတို့ရဲ့ဂျန်ဂလာဖြစ်တဲ့ဟော်ရဘူးကဘလုံးမောက်ကောင်းတိုးလို့မရဘူးဟီရိုကိတကောင်းမှမပိုင်စားထားသေးတဲ့အပြင်နှစ်ခါလောက်တော့သူတို့တည်ထားတာမျိုးတွေ့ရတယ်။ဆိုတော့ဒီစကန်တာကစကန်တာဒီတော့ဘယ်လိုလဲလော့တစ်ပေါင်ကလေတော့မြန်မာအသင်းတော့တည်ကြပါသေးတယ်။ဒါပေမဲ့ဝဝန်ကတော့အော်လင်းကတော့စကန်တာကိုလာသွေးနေတယ်ဆိုတော့ Ryan Mickey ထိုးချက်တိကြားမှာဝေးချက်ဖွင့်သွားပြီ။ဆိုတော့ Crossword တက်ပါလား Ryan Mickey တော့ shot ပြီးတော့တက်တိုင်းတော့မသေးတော့မသေးတော့တော့ PA save တော့မောက်သုံးသက်ပေးလိုက်ရပဲ Make a key ပိုင်ဆိုင်သွားပြီပဲဖြစ်ပါရဲ့ဗျာ။ဟာသူ PA save အစိုးရရှိတယ်ဒါပေမဲ့တမင်ညိနေတာလုံးဝလုံးဝလိုကွက်တီပဲလိုအပ်တဲ့အချိန်ကြမှာသူ့အနေနဲ့ဝင်ပြီးတော့ပဲเนาะသုံးတက်သွားတာလေးကတော်တော်လေးမိုက်တယ်အဲ့တော့ဝန်ဝန်နေနဲ့လေသူ inspire နဲ့ပါထည့်ပြီးပြစ်တယ်ဆိုပေမဲ့သူရဲ့ damage ကတစ်ဖက်ကကျွန်တော်တို့ hero k ကိုရဖို့အတွက်ကလုံးဝမလုံလောက်နေခဲ့တာမျိုးတော့တွေ့ရတဲ့အနေအထားတစ်ခုမှာတော့ဒါသူကိုယ်တိုင်ပြန်ပြီးတော့ပေးလိုက်ရတယ်ဗျာเนาะအဲ့တော့လက်ရှိမှာကျွန်တော်ကြည့်မယ်ဆိုလို့ရှိရင်နောက်တစ်စက္ကန့်လောက်ရလဲတက်လာပြီအဲ့တော့ကျွန်တော်မြန်မာအသင်းအနေနဲ့ mega train လဲချိုးပြီးတော့ရလာတဲ့အနေအထားတစ်ခုမှာဒီ second law ကြီးနဲ့ပွဲကိုတခါလေးအန်နိုင်ဝါဖို့ဆိုတော့ကျွန်တော်လုံးဝယုံကြည်နေတယ်ဗျာသိလားကြည်နေတယ်တော့ဒီ second law ကြီးကလည်းလုံးဝတော့လာလာလာတက်လာတယ် drone နေလိုက်တယ်နောက်က shotgun timing မှာ killing spree ထပ်တော့ရလိုက်ပြီ drone item တွေပဲ all time လေပဲ online ရဲ့ mega ပဲ set drive ကိုကြိုးစားနေခဲ့ရင်းနေဘူတိုင်းကန်ချက်ကကန်ဖို့ကြိုးစားနေတာလုံးဝဆိုင်ဒီတော့တင်ခံတာတယ် million ပါလေတို့ရဝင် sniper တွေကြားရဲမှာနောက်ထပ် rancid ပြန်ပြီးတော့ပြေးထားသေးတယ်လုံးဝတော့ဒီတော့ကိုင်းနေတာတိုင်းကိုင်းထားတယ် no ryan make တိုးချက်တွေကြားရဲမှာတချို့နေမှာကဲကြိုင်နေ drone throw only တဲရိုက်သွားရင်း game number 1 phoenix esports အကောင်တော့ဆိုတာရင်းအနိုင်ရရှိသွားခဲ့ပြီပဲဖြစ်ပါတယ်။ဟုတ်ပါတယ်။အဲ့တော့ကျွန်တော်တို့ဒါ Hero K တော်မှာပဲတကောင်ပဲဖေးလိုက်ရတယ်။အဲ့တော့ Phoenix Esports နေတယ်သူတို့ရတဲ့ Second Law နဲ့ပဲအတူပွဲကိုတခါလေးလုံးဝအံ့ဩနိုင်တာလေးကတော့တော်တော်လေးမိုက်တယ်။ကျွန်တော်ဒါဘယ်လိုပြောမလဲ Hero K တကောင်ဆိုတော့ကျွန်တော်တို့ဒါနော်မကောင်းတက်လို့ပေးလိုက်တာတဲ့လား Hero K တကောင်တော့ပေးလိုက်တယ်ပြီးတော့ Undead Player 4ယောက်နဲ့ပဲအတူဒါ Simple တယောက်ပဲတခါတေသွားတယ်ကျွန်တော်တို့ Game Number 1ကတော့တော်တော်လေးကိုအားရဖို့လည်းကောင်းတယ်ဆိုတော့ဒီမြမဆိုတာဗာလဲဆိုတော့ကျွန်တော်တို့ဒါတော်တော်များများလေးတိကြတယ်ပေါ့နော်ကျွန်တော်တို့ဒီဘဲပြိုင်ပွဲပဲတွတ်ဆော့တွတ်ဆော့နော်ကျွန်တော်မြန်မာဆိုတဲ့အတိုင်းကတကယ်အနေဒါတစ်ခုလေးရောက်ခဲ့သူကဲအဲ့တော့ဒီမှာသူတို့ရဲ့ကျွန်တော် result လေးကိုလည်းတစ်ချက်ကြည့်လိုက်ရအောင်ဟုတ်ပါပြီ P7 ဒီပွဲအတွက် MVP player တကယ်လေးကောင်းပါတယ်သူ online မှာတစ်ချက်ပြောက်သွား rank set ကိုလုံးဝတော့ခေါင်းထွက်မလာဘဲနဲ့သူကအရန်ကျွန်လာလေးကျွန်လာရောဒီ rank လေးမသိသွားတဲ့အပြင်နောက်ကပြန်ပြီးသူပေးလိုက်တဲ့ magic damage output ကတော်တော်များတော့တစ်ချက်တန်းပြောက်သွားရတာအဆ